Bayern Munich အသင်းကြီးပြန်နာဂျက်စ်မန်ကကစားသမားဟန်လီယွန်ဒေါစကီနဲ့ပြန်လည်တွေ့ရဖို့စောင့်နေကြတာလို့ဘာစီလိုနာနဲ့ကစားမယ့်ရှမ်ပီယံလိပွဲမတိုင်ခင်မှာပြောလိုက်ပါတယ်။နာဂျက်စ်မန်ကကျွန်တော်သူနဲ့ပြန်တွေ့ရဖို့ကိုစောင့်မြော်နေတာပါ။သူကအလွန်အနည်းများတဲ့အတွက်ပြန်ပတ်တူလို့တော့မတွေ့ချင်ပါဘူး။ဒါပေမဲ့လူပုဂ္ဂိုလ်တယောက်အနေနဲ့သူ့ကိုတွေ့ရတာကျင်နေပါတယ်။သူထွက်ခွာသွားခဲ့တာနဲ့ပတ်သက်ပြီးပြည်သက်တွေကလည်းဒါကိုဂုဏ်ပြုနိုင်မယ်ဆိုတာမျှော်လင့်ပါတယ်လို့ပြောခဲ့တာပါ။လီယွန်ဒေါစကီဟာဘိုင်မြူးနစ်အသင်းအတွက်ပွဲပေါင်း384ပွဲပါဝင်ကစားက344ကိုသွင်းနိုင်ခဲ့ပြီးတော့ပေါင်42.6တန်းနဲ့နွေရာသီအပြောင်းရွှေ့ကဘာစီလိုနာအသင်းထံပြောင်းရွှေ့ခဲ့တာဖြစ်ပါတယ်။ဒီပွဲဟာလီယွန်ဒေါစကီအတွက်အသင်းဟောင်းနဲ့ပထမဆုံးအကြိမ်ပြန်လည်တွေ့ဆုံရမယ့်ပွဲလည်းဖြစ်ခဲ့တာပါ။ပိုလန်တိုက်စစ်မှုဟာအသင်းသစ်ဘာစီလိုနာမှာလည်းရှေ့ဆွမ်းပြသနေပြီးရှောက်ပွဲကစားက6ဂိုးသွင်းယူထားတာဖြစ်ပါတယ်။နာဂျက်စ်မန်ကလီယွန်ဒေါစကီဟာဂိုးရှိမှဆိုရင်အနည်းအချီးဆုံးချိန်ချောက်မှုတွေကိုပြုလုပ်နိုင်ခဲ့တာပါ။သူအနေနဲ့ရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေကိုစက်ပြီးထိန်းနိုင်ခဲ့မယ်ဆိုရင်ဒီလိုအဆင့်မျိုးမှာနောက်ထပ်နှစ်အနည်းငယ်ထပ်ပြီးကစားနိုင်အောင်ပါပြီးခဲ့တဲ့နှစ်အနည်းငယ်မှာသူကတစ်နှစ်ကို40လောက်သွေးယူနိုင်ခဲ့တဲ့သူပါဒီအချိန်မှာလည်းအောင်မြင်မှုတွေရယူနိုင်မှုကောင်းမွန်တဲ့လမ်းကြောင်းပေါ်မှာရှိနေပါတယ်ကျွန်တော်တို့ကသူ့စီပေးပို့မှုတွေနဲ့ဖြတ်တင်ဘောတွေမရအောင်ဓာတ်ဆီသွားမှာပါလို့ပြောခဲ့တာပါလီယွန်ဒေါစကီဟာဘိုင်မြူးနစ်မှာကစားခဲ့တဲ့ရှေ့အသည်တွင်ဘွန်ဒက်စ်လီဂါဖလာ၈ကြိမ်ရှမ်ပီယံလိ UEFA စူပါဖလာကလပ်ကဘာဖလာ၃ကြိမ်စီအပြင်စူဖလာအများအပြားကိုရယူနိုင်ခဲ့တာဖြစ်ပါတယ်ဘိုင်ယန်မြူးနစ်အသင်းနဲ့ဘာစီလိုနာအသင်းတို့ဟာရှမ်ပီယံလိအုပ်စုအဖွဲ့ပွဲစဉ်မှာအင်တာမီလန်နဲ့ပလာဇန်တို့ကိုအနိုင်ရရှိထားပြီးတော့ဒီပွဲကတော့ဒီတစ်ပတ်ရှမ်ပီယံလိပြိုင်ပွဲရဲ့အကောင်းဆုံးပွဲစဉ်အဖြစ်လည်းရှိနေပါတယ်